ကိုရိုနာ COVID-19 နောက်ပတ်ကာယောဂာလေးစတင်ဖြစ်ပြီးကြတဲ့ကပေါ့နော်အဒီပညာသင်နှစ်အစောပိုင်းမှာပေါ့အဲ့ဒါကိုအကြောင်းများပြန်လည်ပြီးတော့ဖွင့်နိုင်ရဲ့အတွက်ကဒီရွှေပြောင်းမှာရှိတဲ့ပညာရေးအဖွဲ့အစည်းတွေကတော့ပူးပေါင်းပြီးတော့လှုပ်ဆောင်ခဲ့တယ်နော်အဲ့ဒီမှာစူးစမ်းရင်းစူးစမ်းရင်းနဲ့ဒီကလေးတွေရဲ့ပညာရေးအတွက်ဘယ်လိုနည်းနဲ့လုတ်ပေးနိုင်လဲဆိုပြီးတော့အနီမာအဖွဲ့အစည်းပေါင်းစုံကပူပေါင်းပြီးတော့ဒီအိမ်တွင်းအခြေပြု home base ဆိုတဲ့ learning တစ်ခုကိုရခဲ့တယ်အနီမာဆိုရင်ဂျွန်လာဆက်နော်လာကုံပိုင်းမှာအနီမာခလီတရဲ့ပညာသင်နိုင်မှုအတွက် home base learning ကိုစတင်သင်ကြားခဲ့တယ်ပေါ့သင်ကြားရင်းသင်ကြားရင်းနဲ့ဒီ COVID-19 ဒုတိယလိုင်းဝင်လာတဲ့အခါမှာဆိုရင်အဲဒီမှာ home base တွေကလည်းရပ်နှထားရတယ်။အခုဆိုရင်တော့ဟိုဒီ November လအစမ်းလို့ပဲ October လကောင်းကင်နေ November လမစမ်းမှာဆိုတော့ဒီအဖွဲ့အစည်းကပေါ့နော်။ဒီကလေးတွေရဲ့ပညာရေးအတွက် home base ကိုပြန်လည်ပြီးတော့သင်ကြားလို့ရပြီဆိုပြီးတော့ညွှန်ကြားလာတာပေါ့။အဲ့ဒီကနေစပြီးတော့ကျောင်းတွေကတော့ဒီ home base learning နဲ့ပဲဆက်သွားတာကိုတွေ့ရပါတယ်ဆရာဆရာမတွေကပေါ့နော်ဒီကလေးတွေစီကိုသွားတဲ့အခါမှာကျတော့ဒီယောဂကိုလည်းကာကွယ်ရသေးတာပေါ့နော်အဲ့ဒီမှာနေမြေရှိတဲ့ရက်ွက်မှုဖြစ်စေရာသီကြီးဖြစ်စေသူရဲ့ခွင့်ပြုချက်ကိုလည်းอยู่ยาระบ่บาเปเลยสรอกดีกาลามาอาลองอ่ะดีโยคะกูกากวยนี่จ้ะบ่เนาะเอ้าแล้วจะมุตั้วแม่เสียเสียมาดิโอยักกวยก็รอปูบ้องมาตันนี่ดีสัตติจาจีนอ่ะคลีดิสีกูยอมมาဖြစ်တယ်เอ้าจะมุตรุมาတော့ไอ้ดาดิโลตั้วยะลีลายเยได้อาเคๆရှိတယ်บ่เนาะดีโยคะกูกากวยบ่ด้วยเลยเบลุทิฐิยောက်ๆกากวยนานอ๋อแลအဲ့ဒါကိုလည်းစူးစမ်းရသေးတာပေါ့အဲ့ဒါတရားတော့အခက်ခဲပြီးရှိတာတချို့တွေကျတော့ဒီစိတ်ရောအလုပ်ရုံတွေရှိတယ်အဲ့ဒီမှာဆိုရင်လည်းသူလည်းပဲဒီဘယ်လိုမှအပြည့်လို့ဝင်လို့မရအောင်ဒီယောဂကိုကကွေဒါပဲလေအဲ့ဒါကြောင့်မို့အဲ့ဒါကိုလည်းဝင်လို့မရတဲ့နေရာတွေလည်းရှိတယ်နော်တချို့တွေကျတော့လည်းဒီနေရာမှာသင်ပြီးဒီအစားတော်ကတော့အဆင်ပြေတယ်ပေါ့အဲ့နောက်ပိုင်းကျတော့အဆင်မပြေမြင်ဘူးဆိုရင်တခြားတနေရာကိုရွှေ့ရတာတွေလည်းရှိတယ်နော်ဒါပေမဲ့ဒီဘာဖြစ်ဖြစ်ဒါတော့မိဘတွေကတော့အများကြီးပူပေါင်းပတ်ဝင်နေပေါ့ဒီကလေးတွေရဲ့ပညာရေးအတွက်ကအဲ့ဒီနေရာအဆင်မပြေဘူးဆိုရင်နောက်တနေရာကိုသူတို့ကြိုးစားပြီးတော့ရှာပေးတယ်အဲ့ကြောင့်မူပေါင်းမိဘရဲ့ပူပေါင်းပတ်ဝင်မှုကလည်းအပြည့်တယ်ပေါ့နော်တောက်တနေရာမှာအပြည့်ပြီးတယ်ကလေးတွေကတော့ဒီနေ့မှကျတော့မဖြစ်ဖြစ်ပေါ့နော်ဒီကျောင်းတော့သူတို့ရောက်လာနိုင်မှာမဟုတ်တော့ဘူးเนาะအချိန်နေကျောင်းပေါ့ဘာဖြစ်လဲဆိုတော့ဒီကိုဗစ်ယောဂါကလည်းဒုတိယလိုင်းဝင်လာပြီးတတိယလိုင်းဝင်လာမလားအဲ့ဒါကိုလည်းအားလုံးကစိုးရိမ်နေကြတာပဲပေါ့နော်အဲဒီကလေးတွေကျတော့ဒီသူ့ရဲ့ပညာရေးဘိုင်းမှာဆိုရင်တော့အဲနောက်နေမှုတော့ရှိသွားတယ်ရှိသွားနိုင်တယ်ဘာဖြစ်လဲဆိုတော့ကျမတို့ home base ကရင်ကလေးကိုတပတ်မှတစ်ချိန်ပဲကလေးနဲ့တွေ့ရတယ်ဒီသင်ကြားမှုဘိုင်းမှာလည်းပဲလေထိရောက်မှုတော့တိတ်မထိရောက်ဘူးပေါ့နော်ဘာဖြစ်လဲတစ်ချိန်တည်းမှာပဲဘာသာရ3လခုအချိန်တုံတွေ့မှာပေးရတဲ့အတွက်ကြောင့်ပြီးရင်လည်းတချို့ကလေးတွေကြတော့လေမိဘတွေကအောက်ထိန်သူတွေကသူ့ကိုပြန်နိုင်စွာမရှိတဲ့အပိုင်းတွေလည်းရှိတယ်နော်အားနေတဲ့အပိုင်းတွေမှာပေါ့ဘာဖြစ်လဲကလေးကအတိုင်းကြီးလာရင်လေသူတို့သိချင်တဲ့ဟာကိုမပြောပြနိုင်တဲ့အပိုင်းမှာလည်းရှိတဲ့အခါကျတော့သူကိုသူရလှင့်တဲ့လောက်တော့မရဘူးပေါ့ဒီစတင်နေမှာပေါ့နော်ဒီကာယောဂါကတော့ဒီရွှေပြောင်းကြီးပဲဟောရင်ဆိုင်ရတာမဟုတ်ဘူးလေနော်တက္ကပါလုံးကလည်းရင်ဆိုင်ရတဲ့ဖြစ်တဲ့အတွက်ကြောင့်အားလုံးကတော့ကိုဒီကလေးတွေပေါ့နော်ဒါကလေးကလည်းအနာဂတ်ရဲ့
ခေါင်းဆောင်တွေပဲအဲဆိုတော့အလောင်းကတော့ဆိုရင်ပူပန်မှုဖြစ်ကြတာပဲ။နောက်ကျမတို့လည်းဆိုရင်ပူပန်မှုဖြစ်တာပဲ။ဘာဖြစ်လဲကျမတို့ရွှေ့ပြောင်းဆိုရင်ပြောရမယ်ဆိုရင်တော့ပူဆိုးမလာတော့မသိဘူးပေါ့နော်။အဲဘာဖြစ်လဲဆိုတော့သူတို့မှအဲတော့ဘယ်လိုပဲလဲပြပကလာတဲ့အပြင်ကနေလာတဲ့စိန်ခေါ်မှုတွေကသူတို့မှလွယ်တာပေါ့နော်ပြောရမယ်ဆိုရင်ဒီအချိန်မှာစာသင်ခန်းထဲမှာမရောက်တဲ့အတွက်ကြောင့်သူတို့ရင်ဆိုင်ရတဲ့စိန်ခေါ်မှုတွေကမင်းစေဝါလာပြီးရင်ဘယ်လိုလဲမိဘတွေရဲ့စီးပွားရေးအဆင်မပြေတဲ့အခါကျတော့ကလေးအလုပ်သမားလာအဲ့လိုမျိုးတော့ဖြစ်သွားနိုင်တာပေါ့နော်အဲဒါကြောင့်ကျွန်တော်တို့အနေနဲ့ကတော့ဒီစူးစားနေတော့ပေါ့သူတို့ဒီကိုဒီလိုမျိုးဒီ home base နဲ့သွားတာကိုသူတို့စီရအောင်ပေါ့နော်အခုတော့တချို့နေရာတော့သွားလို့မရဘူးပေါ့ဘာဖြစ်လဲဆိုတော့ဒီယောဂအကြောင်းပဲတချို့နေရာတော့သွားလို့ရတယ်အခုလောလောဆယ်အခြေအနေမှာပေါ့နော်တချို့နေရာတော့သွားလို့မရဘူးပေါ့အဲ့ဒါကြောင့်မို့သူတို့ကိုလည်းပဲဘယ်လိုပဲစိတ်မကောင်းစွာနဲ့ပဲဒီစတဲ့နေ့မှာတော့သူများတွေရနေတဲ့အချိန်မှာသူတို့ကတော့မရနိုင်အောင်ပေါ့ဒီရွှေ့ပြောင်းမှာပေါ့နော်ဥပမာဒီခုနေစားမှာပေါ့နော်ဒီနိုင်ငံသားတွေကတော့ကြောင်းတက်ရတယ်ကလေးတွေကကိုယ်ကလေးတွေကကြောင်းမတက်ရဘူးဒါပေမဲ့သူရဲ့ချမှတ်ထားတဲ့ဒီမို့နော်ကြောင်းတွေကိုပြန်လည်ဖွင့်နိုင်ဖို့အတွက်စာသင်ခန်းတွေကိုကလေးရောက်ဖို့အတွက်ကတော့သူတို့ကျမရေကဏ္ဍကိုကြည့်ရင်သတ်မှတ်ထားတဲ့စည်းကမ်းချက်ကအတူတူပဲနော်နိုင်ငံသားကြောင်းတွေလည်းဒီစည်းကမ်းချက်ပဲကျမတို့ရွှေ့ပြောင်းအတွက်ကလည်းစည်းကမ်းဒီစီကံချက်ပဲဒါပေမဲ့ကျွန်မတို့ရွှေ့ပြောင်းနေမှာကြတော့ဒီမှာအဖွဲစီတိုင်းကတော့ဒီရွှေ့ဒီကလေးတွေအတွက်ကိုသူတို့ကတော့ပညာရေးတူစိတ်မကောင်းဘောเนาะဒီစာမတင်ကြရတာကိုသူတို့လည်းကြောင်းဖွဲ့စီခြင်းတယ်ဒါပေမဲ့သူတို့စိုးရိမ်လာတခုကတော့ဒီယောဂပဲဘာဖြစ်လို့လဲဆိုတော့ဒီရွှေ့ပြောင်းမှာဆိုရင်ယောဂကုသမှုနှောင်းပဲပြောပြောပြန်ပွန်မှုနှောင်းကဒီနိုင်ငံသားတဲ့ပုံမြင့်တာကိုသူတို့ရဲ့ကျမရေကဏ္ဍကနေသူတို့သုံးသပ်မိတယ်ပေါ့နော်။ဘာဖြစ်လဲဆိုလဲနေ့တိုင်းရွှေ့ပြောင်းဆိုတော့နေ့တိုင်းကကူးလာနေကြတာပေါ့အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ပြီးရင်အဲ့ဒီဟာကိုလည်းသူတို့ကတော့နိုင်ငံသားတဲ့မထိန်ချုပ်နိုင်လို့ပဲဖြစ်မှာပေါ့။အဲ့ဒါကြောင့်မို့အခုထက်ထိပေါ့။ဒီကလာမိပါတဲ့အတွက်ကြတော့သူရဲ့ကလေးတွေကအတွက်ပညာရေးကိုမပြန်ပြပြပွားမရတဲ့အခါကျတော့သူတို့မှတော့စိတ်မကောင်းဖြစ်ရတာပေါ့နော်။ဒီတစ်ဖက်ကိုပြန်ကြည့်တဲ့အခါကျတော့ဒီအလုပ်ပေါ့နော်အလုပ်မရှိတဲ့အခါကျတော့သူတို့အတွက်လည်းအခက်အခဲတွေဖြစ်ရတာပေါ့။အဥပမာဆိုနှစ်ထပ်ဖြစ်သွားတာပေါ့။ကလေးအတွက်ကလည်းတစ်ဖက်မိသားစုအတွက်လည်းတစ်ဖက်ဖြစ်တယ်ဆိုတော့သူတို့မှနှစ်ခါဖြစ်သွားတာပေါ့။အဲကြောင့်မို့အဲ့ဒါမှကိုသူတို့လည်းခံစားနေရတာပေါ့ဒီရွှေ့ပြောင်းမှာတော့ဒီကလေးတွေကနေ့စမှာဆိုရင်တော့ထိုင်ခုံမှာတွေ့ရတာပေါ့နော်ဆိုသူရဲ့စသင်ခန်းထဲမှာနေ့ကုန်ခန်းနေပြီဆိုရင်မိဘတွေကလည်းရွှေ့ပြောင်းလောက်သွားမှာဆိုတော့တနေ့ရနေ့တနေ့ရသွားကြတယ်အလုပ်ဘယ်လိုပြောမလဲဒီအလုပ်ကောင်းတဲ့နေရာကိုပေါ့သူတို့ရွှေ့ပြောင်းတဲ့အခါကျတော့သူတို့သွားရင်သူရဲ့ကလေးတွေလည်းပေါပါသွားတဲ့အခါကျတော့အဲ့ဒီမှာကလေးတွေလည်းစာသင်ခန်းထဲမှာယွတ်သွားတာကိုလည်းရှိတာပေါ့နော်အဲ့ဒါကိုတွေ့ရတာပေါ့ရင်းနှင်းကနဲ့ဆိုင်ရင်တော့အခုတော့ဘာဖြစ်ပြီးမိဘတွေကလည်းပညာရေးကိုကလေးရဲ့ပညာရေးကိုဦးစားပေးလာတဲ့အခါမှာအများကြီးတွေ့လာတဲ့အခါကျတော့အခုနောက်ပိုင်းကတော့နင်းနေတော့ယော့ကြလာပြီပေါ့အရင်တန်းကဆိုင်ရင်တော့တရားမှဆိုရင်တော့30ရာခိုင်နှုန်းလောက်ထိရှိတယ်ပေါ့နော်အရင်တော့အခုဆက်လောက်အလောက်အထိမရှိတော့ဘူးပေါ့ဒီနေလာပြီပေါ့ဒီကလာမှာပေါ့နော်ကလေးတွေကိုတော့ဘာပဲဖြစ်ဖြစ်ဘယ်လိုပဲတွေ့ကြများမစေဒီကာယယောဂကိုတွေ့ကြများမစေဒီသူတို့မှာကတော့ဒီသူတို့လှက်လန်းမီတို့လက်ပညာရေးပေါ့နော်အခုဆိုရင် home base နဲ့ပဲသွားအဲသူ့ကိုသူတို့ကိုတော့သိယူစီခြင်းတော့ပေါ့အဲဘယ်လိုအခက်အခဲကိုရင်ဆိုင်နေရအောင်စီဒီအခက်အခဲကြားကနေပြီးတော့သူတို့သိယူလိုက်ရတဲ့သင်ခန်းစာကို
သူတို့ဘဝမှာလည်းပဲတမိုင်းတစ်ခုတော့သူတို့စိုက်ထားမှာဒီကာလမှာသူတို့ကြော်ဖြတ်သွားပြီဆိုပြီးတော့အမ်ပညာရေးကိုလည်းဒီလိုမျိုးသင်ယူခဲ့ရတယ်ဆိုတာတစ်ခုတော့သူတို့မှတ်တိုင်တစ်ခုဖြစ်သွားမှာ